တော့မိမိတို့၏အနန္တဂိုင်းဝင်ကျေးဇူးရှင်မိခင်ဖြစ်သူတော်ခင်မြင့်ခေါ်တော်ဘိဝံအားလူနာနိဗ္ဗာန်သုံးတာသောချမ်းသာကိုရရှိပါစေခြင်းအကျိုးငါရည်မြော်၍ကျန်ရည်သူသာသမီများကဘုရားမူကြီးတော်သံဃာတော်အားမောမြတ်လာစွာသောစွမ်းခဲဝယ်ဘောဇဉ်ချိုရှင်ရတာအပြပြတို့ကိုဆက်ကပ်လုပ်ကြခြင်းစွမ်းသင်္ကန်းကြောင်းစီပစ္စည်းလေးပြသုံးဆွဲနေရနဝကမ္မဆက်ကလူတန်းခြင်းဒါနာကောင်းမှုကုသိုလ်ကံစေတနာအပြပြတို့ကြောင့်ဘေးတတရံပေါင်းပေါင်းမကောင်းသောအနိဋ္ဌပလယုဒုက္ခခတ်သိမ်းဘေးခတ်သိမ်းရန်ခတ်သိမ်းကြောင်းကြခတ်သိမ်းဆိုရင်ခတ်သိမ်းလို့မှရင်းချင်းချုပ်ပြောက်မကကြရောက်ဒုနိဒာဖြစ်၍အသက်ရှိခြင်းအစင်းလာခြင်းချမ်းသာကြီးခြင်းခွန်အားကြီးခြင်းဉာဏ်ပညာကြီးခြင်းဘုံတကူအာနုဘောကြီးခြင်းစသောကောင်းကျိုးချမ်းသာမင်္ဂလာဒုက္ခအဝဝတို့နှင့်ပြည့်စုံကြပြည့်လျက်မိမိတို့အလိုရှိရာတောင်းတအပ်သောသုရုစုမြတ်နှင့်တကွမတ်ဖို့နိဗ္ဗာန်ကိုလင်းလင်းမြန်မြန်ရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြပြီဖြစ်ကြစေပြည့်စုံပါပြည့်စုံပါပြည့်ပါစေအဘန္တိတိပရဏိနာသဟတေသသီလဓမ္မယာစာမိအနုဂဟံကတဝါသီလန္တိထမေဘန္တိအရှင်ဘုရားတပည့်တော်တို့အားတရဏဂုသုံးပါးနှင့်တကဝါငါးပါးသီလသေတနာတော်မူပါဗျာယမဝဒာမိနဝရေထနမောတသဗဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဗဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဗဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဗဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တအခုယာတဗံတရဏဂုံစောင့်တည်ပြီးမယ်မိမိတို့ရဲ့ခန္ဓာကိုယ်ကြီးကိုဘုရားတရားသံဃာယရဏမြတ်သုံးပါးကိုအားနည်းပြီးလူရမယ်အဲ့လိုမလူရခင်မှာတရဏဂုံရဲ့ကုသိုလ်အားကောင်းမှုအားကြီးပုံအားကိုးရပုံအကျိုးများပုံကိုပြောမယ်ပေါ့နော်အရင်လည်းဟောဘူးပါတယ်ရရှိကတော့တရဏဂုံလို့ခေါ်တယ်ဒီတရဏဂုံကလူတိုင်းနဲ့သင်လျော်တယ်ကလေးတွေလည်းစောင့်တည်လို့ရတယ်လူကြီးတွေလည်းစောင့်တည်လို့ရတယ်ပုဂ္ဂိုလ်မရွေးဘူးအရွယ်မရွေးဘူးဘာမှလည်းမကုန်ဘူးပင်လည်းမပင်ပန်းဘူးတရသရာလေးနဲ့အင်မတန်အပင်ပန်းအကုန်ခံပြီးပြုလုပ်တဲ့ကုသိုလ်တော်မကဘူးတဲ့ဘာကြောင့်လို့ဆိုတော့ဘုရားတရားတန်ခါဥဆိုတဲ့ယရဏမြတ်သုံးပါးဆိုတာလောကမှာဒီတဲ့အထွတ်အထိပ်အမြင့်မြတ်ဆိုတာမရှိဘူးတဲ့ဘုရားတရားတန်ခါယရဏမြတ်သုံးပါးထဲမျက်နှာမြတ်တာရှိသလားမရှိဘူးနော်အဲ့ဒီလိုအထွတ်အထိပ်အမြင့်မြတ်ဖြစ်တဲ့ယရဏမြတ်သုံးပါးကိုအတ္တသမံပေမန္တတိတဲ့ကိုယ်ကိုယ်နဲ့တူတဲ့ချစ်ချင်းဆိုတာလည်းပဲမရှိဘူးတဲ့တတ္တဝါဟူဟူတ၍ဘယ်သူကိုဘယ်လိုပဲချစ်တယ်ဆိုတော့လည်းပဲမိမိကိုယ်တော့မချစ်ဘူးဒီလိုအချစ်ဆုံးဖြစ်တဲ့မိမိတို့ရဲ့ခန္ဓာကိုယ်ကြီးကိုအမြတ်ဆုံးဖြစ်တဲ့ဘုရားတရားသံဃာယရဏမြတ်သုံးပါးအနှင်းပြီးတကာလလူတန်းရသည်ဖြစ်ကြောင့်ဘယ်ကုသိုလ်နဲ့မှမတူဘူးတဲ့ခုမိမိတို့လှူနေတယ်တန်းနေတယ်ဆိုတာမိမိတို့ခန္ဓာကိုယ်ကြီးမှတပါအခြားဖြစ်တဲ့ပစ္စည်းများကိုသာလျင်လှူကြတယ်တန်းကြတယ်ဒီတရဏဂုံကုသိုလ်ကတော့အဲ့ဒီလိုမဟုတ်ဘူးတဲ့အချစ်ဆုံးဖြစ်တဲ့မိမိတို့ရဲ့ခန္ဓာကိုယ်ကြီးကိုအမြတ်ဆုံးဖြစ်တဲ့ယရဏမြတ်သုံးပါးအာနင်းပြီးတကာလလူတန်းရသည်ဖြစ်ကြောင့်ဘယ်ကုသိုလ်နဲ့မှမတူဘူးတဲ့ဒီတရဏဂုံကုသိုလ်ကအင်မတန်မှအားကောင်းတယ်အားကြီးတယ်အားလည်းကူးရတယ်အကျိုးလည်းပဲအင်မတန်များတယ်တဲ့ဘယ်လိုအကျိုးများရစေတတ်တုံးဆိုတော့ဟိန္ဒရတိတရဏံနဲ့ညင်းစေတဲ့နှိမ့်ဆက်တဲ့ဖြည့်စည်းတဲ့လို့တရဏဂုံလို့ခေါ်တယ်ဘာရီကိုညင်းစေနှိမ့်ဆက်ဖြည့်စည်းတတ်တုံးဆိုတော့ဒီတရဏဂုံတီးနေတဲ့သူရဲ့အပေါ်၌ကြာရောက်ဆဲကြာရောက်လက်တန့်ဖြစ်တဲ့ဘေးကိုရန်ကိုကြောက်ချင်းထိတ်လန့်ခြင်းကိုဆင်းရဲစိတ်ဆင်းရဲခြင်းကိုငရဲတိဆံပြိတ္တာသူရဲဆိုတဲ့အပယ်လေးပါးတို့လာခြင်းကိုတားမြစ်ဖြည့်စည်းတတ်တယ်တဲ့ဒီ
ဒီတရဏဂုံကဒါလားဆိုတော့မဟုတ်သေးပါဘူးတဲ့ဒီတရဏဂုံတည်တဲ့သူများဟာသေသည်အခြားမနဲ့နတ်ပြည်ကိုရောက်ရတယ်တဲ့နတ်ပြည်ရောက်တဲ့အခါကျတော့လည်းပဲဒီပြင်းနတ်များနဲ့မတူဘူးနတ်ပြည်မှာနတ်တွေများစွာရှိတယ်တရဏဂုံတည်တဲ့နတ်လည်းရှိတယ်တရဏဂုံမတည်တဲ့နတ်လည်းရှိတယ်တရဏဂုံမတည်တဲ့နတ်များထက်တရဏဂုံတည်တဲ့နတ်များကအကြောင်းတရား10ပါးဖြစ်ဘိုးလုံးနေတဲ့အဲ့ဒီအကြောင်းတရား10ပါးဘေးရာတွေလို့ဆိုတော့အသက်ရှိခြင်းမှလည်းဘိုးလုံးနေအစင်းလာခြင်းမှလည်းဘိုးလုံးနေချမ်းသာခြင်းမှလည်းဘိုးလုံးနေချွေရန်ပြိတ္တပေါ်များခြင်းမှလည်းဘိုးလုံးနေအစိုးရခြင်းမှလည်းဘိုးလုံးနေတဲ့၅ပါးနောက်နတ်တို့ရဲ့အစင်းအတန်အနတ်အရတာအတွေ့အဆိုရတယ်အာယုံ၅ပါးမှလည်းဘိုးလုံးနေတဲ့တရဏဂုံမတည်တဲ့နတ်များထက်တရဏဂုံတည်တဲ့နတ်များကယခုပြောတဲ့အကြောင်းတရား10ပါးဖြင့်ဘိုးလုံးနေဒါလားဆိုတော့မဟုတ်သေးပါဘူးတဲ့ဧတံခောတရဏခေမံဧတံတရဏမௌဒ္ဓမံဧတံတရဏမာဂမသဗ္ဗဒုက္ခပမုတ်စတိလို့ဟောတော်မူတယ်ဒီပါဠိရဲ့အနတ်အဓိပ္ပာယ်ကတော့ဤတရဏဂုံဟာတဲ့ဘေးရကင်းသဖြင့်အလုံးမုံမြတ်သောကြောင့်ဤတရဏဂုံကိုအမိတကယ်တဟဲပြု၍အလုံးစုံသောဝဆင်းရဲမှကျွတ်ရလွတ်ရဖြစ်တဲ့မတ်ဖို့နိဗ္ဗာန်ကိုလည်းရောက်ရလိမ့်မယ်တဲ့အဲ့တော့ဒီတရဏဂုံတီလို့ဘယ်လိုပုဂ္ဂိုလ်တွေမတ်ဖို့နိဗ္ဗာန်ရသွားတော့လို့မေးစရာအကြောင်းရှိတယ်ဒီတရဏဂုံတီလို့မတ်ဖို့နိဗ္ဗာန်ရသွားတဲ့သာရကဝတ္ထုတွေအများကြီးရှိတယ်အဲ့ဒီသာရကဝတ္ထုမြောက်များစွာတွေကနေပြီးတော့သာရကဝတ္ထုတစ်ခုထုတ်ပြမယ်ဆိုလို့ရှိရင်ဦးဇင်းတို့ဒီကဘာကြီးကနေပြီးတော့နောက်ဆုတ်ပြီးတော့ရေတွက်လိုက်လို့ရှိရင်ဟိုအတိတ်ကာလ90နဲ့တကဘာကာလတုန်းကဝိပဿနာမြတ်စွာဘုရားရှင်ဆိုတာပွင့်တော်မူတယ်ထိုဘုရားရှင်ပွင့်တော်မူစဉ်အခါကအတ္တတအင်မတန်ရှိတယ်တဲ့တသိန်းတန်ဖြစ်တယ်အဲ့တော့တရဏဂုံကအကြာကြီးတည်ရတာပေါ့တရဏဂုံကကြာတည်လေကောင်းလေအကျိုးများလေပဲပေါ့နော်အဲ့တော့ဘုရားရှင်တိုင်းဟာလူတွေရဲ့အတ္တတန်တသိန်းတန်းနဲ့100တန်းကြားမှာပဲပွင့်နေတဲ့လူတွေရဲ့အတ္တတန်တသိန်းတန်းရဲ့အထက်မှာလည်းဘုရားမပွင့်ဘူးလူတွေရဲ့အတ္တတန်100တန်းရဲ့အောက်မှာလည်းဘုရားမပွင့်ဘူးတဲ့အဲ့တော့ဦးဇင်းတို့ဂေါရမမြတ်စွာဘုရားဟာလူတွေရဲ့အတ္တတန်တသိန်းတန်း100တန်းမှာပွင့်တယ်100တန်းမှာပွင့်တယ်ဆိုတော့တတ်တန်းတူတဲ့ကာလပေါ့အဲ့တော့တရဏဂုံကအကြာကြီးမတည်ရဘူးခုနဝိပဿနာမြတ်စွာဘုရားလူတွေရဲ့အတ္တတန်းတသိန်းတန်းမှာပွင့်တာဆိုတော့တတ်တန်းရှည်တဲ့ကာလဆိုတော့တရဏဂုံကအကြာကြီးတည်ရတယ်တရဏဂုံကကြာတည်လေကောင်းလေအကျိုးများလေပဲတဲ့အဲ့ဒီဘုရားရှင်လက်ထက်တုန်းကသူဆင်းရဲလူလင်တယောက်ရှိတယ်အမျိုးသားလေးပေါ့အဲ့ဒီအမျိုးသားလေးဟာမြင့်မြင့်နဲ့မိဘနှစ်ပါးကိုလောက်ကန်ကျွေးမွေးပြီးတော့နေရအဲ့လိုလောက်ကန်ကျွေးမွေးရင်းနဲ့စဉ်းစားတယ်ဩငါလူလောကလူရဲလို့ဖြစ်လာသူတစ်ပါးနဲ့မတူပါလားသူတစ်ပါးတွေမှာတော့လူလို့တန်းလို့ယဟန်ပြုလို့သီလတွေစောက်တည်လို့ကုသိုလ်ကောင်းမှုတွေအမျိုးမျိုးပြုလုပ်နိုင်ကြတယ်ငါမှာတော့ဘာကုသိုလ်ကောင်းမှုမှမပြုလုပ်နိုင်ဘူးဆင်းရဲလိုက်တာအဲ့လိုကိုယ်ကိုယ်သုံးသပ်ဆင်းရဲပြီးတော့စိတ်မချမ်းသာဘူးပေါ့ဒီလိုနဲ့ဒီနေ့မှအလုတ်သွားတယ်အလုတ်သွားတော့လမ်းခုလက်မှာရဟန်းတော်တစ်ပါးနဲ့တွေ့တယ်တဲ့ဆွမ်းခံကြွလာတဲ့ရဟန်းပေါ့အဲ့ဒီရဟန်းကလည်းပဲသာမင်ညကုထုဇဉ်ရဟန်းမဟုတ်ဘူးအာတော်ကုန်ခန်းနေတဲ့ယဟန္တာတောင်မှရိုးရိုးယဟန္တာမဟုတ်ဘူးဝိပဿနာမြတ်စွာဘုရားရှင်ရဲ့လက်ရယံဖြစ်တဲ့အရှင်နိသဗ္ဗမထေရတဲ့ဦးဇင်းတို့ဂေါရမမြတ်စွာဘုရားလက်ထက်မှာဆိုလို့ရှိရင်တော့ရှင်သာရိပုတ္တရာလိုပုဂ္ဂိုလ်မျိုးပေါ့လက်ရယံမထေရမြတ်ပေါ့အကအစုံထဲမှာ
Agata Waga, a song Sura, within of Yala Tamaro, Shenaribo and Shimogla. Kuleve, we were the Nasovia and Latama. Una, a Shenidova Matia Swang and Joa Laguna, a Miodalia, a Lodua Lagulama, Soya. So ne Kajaro, Matimiaga, Hari Miodali Uji Vido. Oh, the Lulian Saint Sharabe. Ero Dugo Massia, all, Dandrama Massia, all. Ranagon Doma Saudi came up, look. Say Kema, Pibola, and Nayo made up. Amount Lulian. Men Ranagon Doma Neguan, Ava di Lamia, Saudi Jemulalo, Mele. Mele Kajaro Guna, Miodalia and Senzara, oh, Luloka, Luye Lupilla, the one and Madubala. Duruari, Mara, Lulu, Nalo, Yahamulo, Dilari, Saudi, Kudo Gamuri, and Yomo Bulo Nanyade. Namaro, Bagudo Gamuma, Bulo Namu, say later. Tabajone, a day Dana Gamuri negative, Dila Gamuri negative, Baona Gamuri negative. Taja Siesha, now Fiadia, Dangayana, Domane, Luege. Kulo, Tadana Rone, Jungade, Kama. Yadia, Dangayana, Doma, Abizo, Shinibi. Now we don't meet Tamo Maleve, Ranagon Doma, Chimio, Bogo, Sene Shinibi. Edo Lelo, Sonjon Galoma, Piebu, Shemia, Betana, Chimime solution, the video Saudi Melo, Amak can light it. And Dazole Lagua, so we don't the Nia Kodora, but Lami, the Nia Kodora video. Yaguna Miodalia Leve, Pacomo Mambasuvani Barasoro, Matimia, who Balare, Pasuvani, the Mima, Kimbi Labo. Semia di Madrendo Mafiabo. Allo Pasuvani can be there. Ida Chimaguna Matimiaga, who can be there. Pasuvai Mama. Rendo Nabo, Taina about the way be my child below. Aima Guna Amiodalia Lowly Chi below, you didn't Oga Dane, Garole. Hello, Grobi, Chima Guna Matimiaga Nebido. Ranagoya Kudo, Agamo, Ajibo, Aguyabo, a Jumiabo, new hobby day. Now Nava Dila, a Jubigo hobby day. Hello, hobby day, Chimaguna, and Yodalia, the car, they say the Chilean Wale. One year, one that shit, Wale. Hello, 1 year, 1 that shit, Bido. He did it, Shabido. I Adane Kanda, Dini Damia, Hiadia, Danga Yernamia, Doma, Luelu, Kuya, Mishi. Now Nava Dila, then I don't know, Tending me, so Bido. The car is so many challenge. Now, Yemi Miva, you live, look and read it. Hello, Net, that doesn't look. The Dwale Kajaro. Now, Guama, Bema, Dwapse, Sudo. Naji Chautago, Suare, the Jamin Dwapse, the Jamin said that the Janela Zolomo good as Sada Chenia, Saka. The Jamin like the Dwale, the Jamin like the Dwale. Hello, Saga Kendra, J. Mount Hello, the Jamin, J. Mount said, be Lubi Yaula. Lubi Yaula, Kajano Leve, Lamina Bogo Movude. Johnny Lejono also are such a women, such a man. Such a man, so that now John, now John, see John, now Johnny Lejono by name Memo. Such a man, so that below so that 2 years she from she can job. 2 years none of Shima automatic. Such a Yernai Sayola. Eddie such a Yernai 2 sons. Eddie such a me a Lusana than she see be Awing and a damn machine melu. Such a me a Kong and Dwajan solution. Cookie Lane Yanilube. Kong and Dwabi. Such a me a Yiria Dwajan solution. Cookie Memori Lube, Yiria Dwabi. Such a me a Como Dwajan solution. Cookie Lube, Kayatari Como.
သွားပြီးတယ်စัจ जा မင်းအလိုဆန္ဒအတိုင်းဖြည့်ဆည်းပြီးတဲ့သူ့ရဲ့ရှေးဖုံးရှေးကံကြောင့်ရလာတဲ့စัจ जा ယရနာလို့ခေါ်တယ်အင်မတန်မှလည်းမြန်တယ်ခုတောင်ကျွန်းကနေပြီးတော့စัจ जा ယရနာကြီးစီးပြီးတော့မနက်10 နာရီလောက်ထွက်သွားအရှိကျွန်းမြောက်ကျွန်းအနောက်ကျွန်းတပတ်ပတ်ပြီးတော့တောင်ကျွန်းမှာပြန်ပြီးတော့ဘယင်ကြီးပွဲတော်တည်လို့ရတယ်တဲ့လန့်ချီပေါ့ဘယင်ကြီးတောင်ကျွန်းမှာ12 နာရီအတွင်း12 နာရီအတွင်းပြန်ရောက်တယ်တောင်ကျွန်းမှာပြန်ပြီးတော့သူ့ရဲ့ပွဲတော်သူစားသုံးလို့ရတယ်ပေါ့နေလေစားလို့ရတယ်အဲ့လောက်မြန်တဲ့စัจ जा ယန္နာကြီးကုကိတုံးမြန်တဲ့ဂျိုးလူတွေတဲ့မြန်တဲ့သူ့ရဲ့ရှေးဘုံရှေးကံကြောင့်ဖြစ်ပေါ်လာတာအဲ့လိုစัจ जा မင်းဆိုတာလည်းပဲခုလိုခေတ်မှာတော့မပေါ်ထွန်းနိုင်တော့ဘူးလူတွေတရားပြတ်နေတဲ့အချိန်မှာအဲ့လိုစัจ जा မင်းတွေမပေါ်ထွန်းနိုင်တော့ဒီက၅ပါးသီလမလုံုံတဲ့ခေတ်ယုံမာတဲ့ခေတ်လူတွေယုံမာတဲ့ခေတ်မေတ္တာတရားကရုဏာတရားမုဒိတာတရားဆိုတဲ့ဇမဇူတရားတွေခေါင်းပါတဲ့ခေတ်မှာအဲ့လိုမင်းတွေမပေါ်ထွန်းနိုင်ဘူးလူတွေတရားပြေးသွားတဲ့အချိန်မှာအဲ့လိုမင်းတွေပေါ်ထွန်းနိုင်တယ်အဓိကပြောမယ်ဆိုလို့ရှိရင်လူတွေကိုကျင့်သီလလို့ခေါ်တဲ့၅ပါးသီလလုံတဲ့ခေတ်တွေမှာအဲ့လိုစัจ जा မင်းတွေပေါ်ထွန်းနိုင်တယ်ခုလိုသူယုံမာတဲ့ပေါ်တဲ့ခေတ်မှာအဲ့လိုမင်းတွေမပေါ်ထွန်းနိုင်ဘူးဒါလည်းသိထားရမယ်အဲ့လိုစัจ जा မင်းကလည်းပဲတစ်ချိန်ချင်းလားဆိုတော့မဟုတ်ဘူးတဲ့ဇက်တိုင်ဖြစ်နေတာစัจ जा မင်းဖြစ်လိုက်သေသွားလိုက်စัจ जा မင်းဖြစ်လိုက်သေသွားလိုက်စက္ခါဖြစ်နေတာ85ကြိမ်သူ့ရဲ့ကုသိုလ်ကံတွေကကုန်ပြီလားဆိုတော့မကုန်သေးဘူးတဲ့ယခုခေတ်မင်းများလိုပဲတိုင်းပြည်ချင်းကိုအုပ်စိုးရတဲ့ပရိသတ်ဧကရမင်းအဖြစ်ကအရေးအတွက်အပိုင်းခြားမရှိဘူးတဲ့နောက်ပြီးတော့90နဲ့တကဘာကာလပတ်လုံးမှာလည်းပဲငရဲတိရစ္ဆာန်ပြိတ္တာသူရဲ့ဆိုတဲ့အပယ်လေးပါတစ်ခါတစ်ခေါက်မှမရောက်ဘူးတဲ့လူဘဝဖြစ်လိုက်နတ်ဘဝဖြစ်လိုက်အဲ့လိုကျင်လည်ပြီးတကာလဦးဇင်းတို့ဘောရမမြတ်စွာဘုရားရှင်ပွင့်ထွန်းလာတဲ့အချိန်မှာတာဝတိတိုင်းပြည်မှာအင်မတန်မှချမ်းသာတဲ့တတိအိမ်မှာတတိသားလေးဖြစ်တယ်အဲ့လိုနဲ့9 နှစ်အရွယ်ရောက်တဲ့အခါအပေါင်းအသင်းတကယ်ချင်းတွေနဲ့သွားလာရင်းနဲ့ဇေရဝံကျောင်းတော်ရဲ့ရောက်သွားတယ်တဲ့ဇေရဝံကျောင်းတော်ရဲ့ရောက်သွားတဲ့အခါကျတော့ယဟန်တော်တစ်ပါးကသီလပေးနေတယ်အတိတ်ကပါရမီဓာတ်ခံရင့်ကျက်ပြီးစားကလေးဆိုတော့အဲ့မှာသီလဝင်ယူတယ်တရဏဂုံစောင့်တည်တယ်ပေါ့အဲ့လိုနဲ့ယဟန်တော်ရှေ့ဆက်ပြီးတော့ဒီယုတ်တရားနံတရားတွေရဲ့ယုံနာခန္ဓာတွေရဲ့မမြဲတဲ့သဘောဆင်းရဲတဲ့သဘောအစိုးမရတဲ့သဘောအနိစ္စဒုက္ခအနတ္တလက္ခဏာ၃ပါးတင်ပြီးတော့ဟောပေးလိုက်တာတထိုင်တွင်းမှာပဲအဲ့ဒီကလေးဟာမိမိရဲ့ယုံနာခန္ဓာဘက်ကိုညံလှည့်ပြီးတော့တရားနာရင်းနဲ့သုံးသက်ဆင်ញင်လိုက်တာရှုမှတ်ပွားများလိုက်တာအာတော်ကုန်ခန်းနဲ့ရဟန္တာဖြစ်သွားတယ်တဲ့လေးမှတ်လေးကိုရသွားတယ်9 နှစ်သားလေးပါရမီပြည့်ပြီးသားဆိုတော့အဲ့တော့သူဘာကြောင့်ရဟန္တာဖြစ်ရတယ်လဲသုံးသက်ဆင်ញင်ကြည့်တဲ့အခါကျတော့ဘုရားပြောလို့ပဲဟုတ်အတိတ်ကာလ90တကဘာကာလတုန်းကဝိပဿနာမြတ်စွာဘုရားရှင်လက်ထက်မှာရဏဂုံ3ပါးစောင့်တည်ခဲ့ရတယ်၅ပါးသီလခံယူခဲ့ရတယ်မိဘမျက်မြင်မိဘတွေကိုလုံကျွေးခဲ့ရတယ်အဲ့ဒီကုသိုလ်ကောင်းမှုကြောင့်90တကဘာကာလပတ်လုံးငယ်တိရစ္ဆာန်ပြိတ္တာသူကယ်ဆိုတဲ့အပယ်လေးပါမလားပဲနဲ့လူဘဝနတ်ဘဝကောင်းတဲ့ဘဝတွေကျင်လည်ပြီးတကာလဦးဇင်းတို့ဘောရမမြတ်စွာဘုရားရှင်လက်ထက်ကြတော့9 နှစ်သားလေးနဲ့ကျွတ်တန်းဝင်ရတယ်တဲ့တရဏဂမနလို့ခေါ်တဲ့ယဟန္တာလေးပေါ့အဲ့တော့သူ့ရဲ့အတိတ်ဇာတ်ကြောင်းကိုလာသမျှပုဂ္ဂိုလ်ကိုပြန်ပြီးတော့ဟောပေးတယ်နောက်ပြီးတော့ဘုရားရှင်ကိုရောမြတ်ကလည်းအဲ့ဒီယဟန္တာလေးရဲ့အတိတ်ဇာတ်ကြောင်းကိုဟောပေးတယ်တဲ့အဲ့တော့ဒီဝတ္ထုသာရကကိုကောက်ချက်ချပြီးတော့ငါတို့လည်းပဲတစ်ချိန်မှာတဆူဆူသောဘုရားရှင်လက်ထက်မှာဒီလိုအကျိုးတရားတွေရမှာပဲလို့ယုံကြည်ပြီးတကားလားမိမိတို့ရဲ့ခန္ဓာကိုယ်ကြီးကိုဘုရားတရားသံဃာယရဏမြတ်၃ပါးကိုအနှင်းပြီးတော့လှူဒန်းမယ်အဲ့လိုလှူဒန်းတဲ့အခါမှာလဲဘယ်ဘုရားကိုလှူရမှာလဲဘယ်တရားကိုလှူရမှာလဲဘယ်သံဃာကိုလှူရမှာလဲလို့မေးစရာအကြောင်းရှိတယ်အဲ့တော့ဘုရားဆိုတာလဲဟူဟူညာညာဘုရားမဟုတ်ဘူးတဲ့ဘုရားသဗ္ဗညုတညာဏတဲ့သဗ္ဗညုတပိုင်ရှင်
တတ်တော်ထင်ရှားဘုရားကိုအာယုံပြုပြီးတော့မိမိတို့ခန္ဓာကိုယ်ကြီးကိုလှူဒန်းရမှာဒါမှဘုရားအစစ်ကိုလှူဒန်းရရောက်တယ်အဲ့တော့မိမိတို့ဒီရုပ်ပွားဆင်းလူတော်ရှိမှတကယ်တတ်တော်ထင်ရှားဘုရားကဲ့သို့သဗ္ဗညုတပိုင်ရှင်တကယ်တတ်တော်ထင်ရှားဘုရားကဲ့သို့စိတ်ကညှို့ပြီးတော့မိမိတို့ခန္ဓာကိုယ်ကြီးကိုလှူဒန်းရမယ်ဒါမှဘုရားအစစ်ကိုလှူဒန်းရရောက်တယ်တရားဆိုလည်းဟူညာညာတရားမဟုတ်ဘူးဓမ္မောလောကုတ္တရောနဝတဲ့မတ်၄ပါးရှိတယ်ဖို့၄ပါးရှိတယ်နိဗ္ဗာန်ရှိတယ်အဲ့ဒီလောကုတ္တရာတရား၉ပါးပေါ့အငြိမ့်အငြိမ့်တက်ရသွားတဲ့အငြိမ့်မှုရသွားတဲ့လောကုတ္တရာတရား၉ပါးပေါ့ရည်မှပြည့်တကားလားမိမိရဲ့ခန္ဓာကိုယ်ကြီးကိုလှူဒန်းရမယ်ဒါမှတရားအစစ်ကိုလှူဒန်းရရောက်တယ်သံဃာဆိုလည်းဟူညာညာသံဃာမဟုတ်ဘူးတဲ့သံဃောမကဖလားထောစာတဲ့မတ်၄ပါးဖို့၄ပါးရသွားတဲ့အရိယသံဃာကိုလှူဒန်းရမယ်တဲ့အရိယသံဃာဆိုတာသောတာပန်အဆင့်ရောက်မှအရိယသံဃာစီးရင်ဝင်တယ်သောတာပတိမသောတာပတိဖို့ရသွားရင်ဒါအရိယသံဃာပဲအဲ့ဒီအဆင့်မှမရောက်သေးဘူးဆိုလို့ရှိရင်အရိယသံဃာမဟုတ်သေးဘူးသံဃာမဟုတ်သေးဘူးပုထုဇဉ်သံဃာပဲအဲ့တော့ပုထုဇဉ်သံဃာတယ်မဲ့စိတ်ကရပ်မထားပဲနဲ့အရိယသံဃာတိအောင်စိတ်ညွတ်ပြီးတော့မိမိတို့ခန္ဓာကိုလှူဒန်းရမယ်အဲ့တော့အရိယသံဃာစိတ်ညွတ်ဖို့ဆိုတာဘုရားရှင်လက်ထက်ကရှင်သာရိပုတ္တရာတို့ရှင်မောဂလန်တို့စသည်အဖြစ်တကယ်အရိယသံဃာတော်အရှင်သူမြတ်ကြီးတွေထီအောင်မိမိတို့ရဲ့စိတ်ကိုညွတ်ထားပါခုလက်ရှိဦးဇင်းတို့သမုဒိသံဃာလို့ခေါ်တယ်သမုဒိသံဃာဆိုတာသမုတ်ထားတဲ့သံဃာနောက်ပုရုဇဉ်သံဃာတဲ့ပုရုဇဉ်သံဃာဆိုတာအရိယာမဟုတ်သေးဘူးအရိယာဖြစ်အောင်ကျင့်စေပဲရှိသေးတယ်ခုနအရိယာသံဃာဆိုတာအနိုင်ဆုံးအဆင့်သောတာပတိမသောတာပတိဖို့ရတော့မှအရိယာစင်းဝင်တယ်အဲ့တော့မိမိတို့စိတ်ကနေပြီးတော့ပုထုဇဉ်သံဃာတွေမဲ့ရက်မနေပဲနဲ့အရိယာသံဃာဖြစ်အောင်စိတ်ကညွတ်ရမယ်ခုနပြောတဲ့ရှင်သာရိပုတ္တရာတို့ရှင်မောဂလန်တို့အဲ့လိုစိတ်ညွတ်ပြီးတော့မိမိတို့ရဲ့ခန္ဓာကိုယ်ကြီးကိုလှူဒန်းရမယ်ဒါသံဃာအစစ်ကိုလှူဒန်းတာပဲအဲ့တော့ခုမိမိတို့ရဲ့စိတ်ကလေးကိုဘုရားအစစ်ဆိုလို့ရှိရင်သဗ္ဗညုတပိုင်ရှင်တတ်တော်ထင်ရှားဘုရားကိုအာယုံပြုတရားအစစ်ဆိုလို့ရှိရင်မတ်၄ပါးဖို့၄ပါးနိဗ္ဗာန်ဒီငြိမ်းနဲ့နိဗ္ဗာန်လောကုတ္တရာတရား၉ပါးကိုရည်မှန်းပြီးတော့အာယုံပြုဒါတရားအစစ်ပဲသံဃာဆိုလို့ရှိရင်လည်းပဲသံဃောမကဖလားထောစဆိုဒီအတိုင်းအရိယသံဃာတိအောင်မိမိတို့ရဲ့စိတ်ကလေးကိုညွတ်ထားအဲ့လိုညွတ်ပြီးတော့ခုမိမိတို့ရဲ့ခန္ဓာကိုယ်ကြီးကိုဘုရားတရားသံဃာယရဏမြတ်၃ပါးကိုအနှင်းပြီးတော့ခုလှူဒန်းကြမယ်ပေါ့နော်လိုက်ဆိုလိုက်ပေါ့ဣဇအာဒေကတဝါဣဇအာဒေကတဝါအဟံအတ္တနံဟံအတ္တနံဗုဒ္ဓတဗုဒ္ဓတနေယာဒေမိနေယာဒေမိဣဇအာဒေကတဝါဣဇအာဒေကတဝါအဟံအတ္တနံဟံအတ္တနံဓမ္မတဓမ္မတနေယာဒေမိနေယာဒေမိဣဇအာဒေကတဝါဣဇအာဒေကတဝါအဟံအတ္တနံဟံအတ္တနံသံဃတသံဃတနေယာဒေမိနေယာဒေမိစီဝိတစီဝိတပရိယန္တိကံပရိယန္တိကံဗုဒ္ဓံတရဏံဂစ္ဆာမိဗုဒ္ဓံတရဏံဂစ္ဆာမိစီဝိတစီဝိတပရိယန္တိကံပရိယန္တိကံဓမ္မံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိစီဝိတစီဝိတပရိယန္တိကံပရိယန္တိကံသံဃံတရဏံဂစ္ဆာမိသံဃံတရဏံဂစ္ဆာမိဒုတိယံပိဒုတိယမိတတိယံပိတတိယမိဣဇအာဒေကတဝါဣဇအာဒေကတဝါယနေ့ကိုအစပြု၍ယနေ့ကိုအစပြု၍ဟံတပိတော်သည်ဟံတပိတော်သည်အတ္တနံအတ္တနံမိမိကိုယ်ကိုမိမိကိုယ်ကိုဗုဒ္ဓတဗုဒ္ဓတမြတ်စွာဘုရားအားမြတ်စွာဘုရားအားနေယာဒေမိနေယာဒေမိအနှင်းလူဒန်းပါ၏လူဒန်းပါ၏ဣဇအာဒေကတဝါဣဇအာဒေကတဝါယနေ့ကိုအစပြု၍ယနေ့ကိုအစပြု၍အဟံတပိတော်သည်အဟံတပိတော်သည်အတ္တနံအတ္တနံမိမိကိုယ်ကိုမိမိကိုယ်ကိုဓမ္မတဓမ္မတတ
တရားတော်မြတ်အား တရားတော်မြတ်အား နေရာဒေမိ နေရာဒေဝီ အနှင်း အနှင်း လူရမ်းပါ၏ လူရန်ပါ၏ သစ္စာအာရိကတဝါ သစ္စာအာတိကတဝါ ယနေ့ကိုအစာပြု ဒီ ၍ နေ့ကိုစပြု ဟံတပိတော်သည် ၍အန္တရိတော်သည် အဒါနံ အာဒါနံ မိမိကိုယ်ကို မိမိကိုယ်ကို သံဃာတ သံဃာတ သံဃာတော်မြတ်အား သံဃာတော်မြတ်အား နေရာဒေမိ နေရာဒေဝီ အနှင်း အနှင်း လူရမ်းပါ လူ ၏ ရန်ပါ၏ ဇေဝိဒ စီဝိဒ ပရိယာတိကံ ဝိယာတိကံ အသက်ဆုံးသည့်တိုင်အောင် သက်ဆုံးမိတိုင်အောင် အသက်ထက်ဆုံး အသက်ထက်ဆုံး ဗုဒ္ဓံ ဘုဒ္ဓံ မြတ်စွာဘုရားကို မြတ်စွာဘုရားကို တရဏံ သရဏံ ဘုဝေယာဟူ ဥပယဟူ ၍ကိသာမိ ၍ပစ္စာမိ မိဝေစီက မိဝေစီက တိမတ်ပါ ဣမတ်ပါ ၏ဇေဝိဒ ၏ဇေဝိဒ ပရိယာတိကံ ပရိယာတိကံ အသက်ဆုံးသည့်တိုင်အောင် အသက်ဆုံးမိတိုင်အောင် အသက်ထက်ဆုံး အသက်ထက်ဆုံး ဓမ္မံ ဓမ္မံ တရားတော်မြတ်ကို တရားတော်မြတ်ကို တရဏံ သရဏံ ဘုဝေယာဟူ ဥပယဟူ ၍ ၍ ကိသာမိ ပစ္စာမိ မိဝေစီက မိဝေစီက တိမတ်ပါ ဣမတ်ပါ ၏ဇေဝိဒ ၏ဇေဝိဒ ပရိယာတိကံ ပရိယာတိကံ အသက်ဆုံးသည့်တိုင်အောင် အသက်ဆုံးမိတိုင်အောင် အသက်ထက်ဆုံး ထက်ထက်ဆုံး သံဃာ သံဃာ သံဃာတော်မြတ်ကို သံဃာတော်မြတ်ကို ရဏံ သရဏံ ဘုဝေယာဟူ ဥပယဟူ ၍ ၍ ကိသာမိ ပစ္စာမိ မိဝေစီက မိဝေစီက တိမတ်ပါ ဣ ၏ မတ်ပါ၏ တရဏဂုံအမြဲတည်ပြီလို့မှတ်ယူထားဘယ်တော့ဘယ်လာလာဘယ်နေနေဘယ်အိပ်ဘယ်စားစားမပျက်စီးတော့ဘူးဒါပေမဲ့ပျက်စီးစရာအကြောင်းတစ်ပါးတော့ရှိတယ်မိမိတို့ဗုဒ္ဓဘာသာအယူကိုစွန့်လွတ်ပြီးတော့အခြားဘာသာတွေဝင်သွားရင်တော့တရဏဂုံမတည်တော့ပြတ်ပြီပေါ့နော် ပြောပါဗျာ ဗုဒ္ဓဘာသာအယူနေသမျှကာလပတ်လုံးတရဏဂုံအမြဲတည်ပြီလို့မှတ်ယူထားကြပါနော် ပြောပါဗျာ တိတရဏဂမနံပရိပုံဏံအမှပဲနေပါရှိ အာမပါတိပါရှင်ဗျာ အတိပ္ပယ်တိဆိုတာသုံးတရဏဆိုတာတရဏဂုံပရိပုံဏံပြည့်စုံသွားပြီလားလို့ဘုန်းကြီးတွေကတရဏဂုံပေးပြီး မေးလိုက်တာအဲဒီတော့အာမဘန်းနေရှင်ဘုရားပြည့်စုံအာမပြည့်စုံသွားပြီပေါ့နော်တရဏဂုံသုံးပါမိမိတို့အသိပြည့်စုံသွားပြီအဲဒီတော့၅ပါးသီလဆက်ပြီးတော့စောင့်ပြီးမယ်ပေါ့လိုက်ဆိုပေါ့ဘာနာတိဘာဒာ ဘာနာတိပါဒာ ဝရမဏိတိခာပရံ ဝိရာမိတိတ်္ခာပလံ သမာရိယာမိ သမာရိယာမိ သေစီလိုသော သေစီလူသော စေတနာဖြင့် စေတနာဖြင့် ကုရဝိသက်ကို သူတစ်ပါး၏အသက်ကို သဖြတ်ခြင်းမှ တက်ဖြတ်ခြင်းမှ ရှောင်ခြင်းပါ၏ ရှောင်ခြင်းပါ၏ အဒိဏဒါနာ အာဒိဏဒါနာ ဝရမဏိတိခာပရံ ဝိရာမိတိတ်္ခာပလံ သမာရိယာမိ သမာရိယာမိ ပိုင်ရှင်သည် ခိုင်းရှင်သည် ကိုနှုတ်ဖြင့် သူတို့ဖြင့် မပေးအပ်သော ပေးအပ်သော သူတစ်ပါး၏ဥစ္စာကို သူတစ်ပါး၏ဥစ္စာကို ခိုးယူခြင်းမှ ကိုယူခြင်းမှ ရှောင်ခြင်းပါ ရှောင်ခြင်းပါ၏ ၏ကာမေတု ကာမိတု မိစ္ဆာစာရံ အိစ္ဆာစာရံ ဝရမဏိတိခာပရံ ဝိရာမိတိတ်္ခာပလံ သမာရိယာမိ သမာရိယာမိ သူတစ်ပါး သူ ၏ တစ်ပါး၏ သာမယ သာမယ ဇနီးခင်မွန်းတို့ကို သတိခေမောတို့ကို မြမကျူလွန်ခြင်းမှ ပြမကျူးလွန်ခြင်းမှ ရှောင်ခြင်းပါ ရှောင် ၏ ခြင်းပါ၏ မုသာဝါဒံ ဘုရားဝါဒ ဝရမဏိတိခာပရံ ဝိရာမိတိတ်္ခာပလံ သမာရိယာမိ သမာရိယာမိ မဟုတ်မမှန်သော မဟုတ်မမှန်သော စကားကို စကားကို ပြောဆိုခြင်းမှ ပြောဆိုခြင်းမှ ရှောင်ခြင်းပါ ရှောင်ခြင်းပါ ၏သူရာမေရိယ ၏သူရာမေတရာ မေဇပမာဒဌာနံ သစ္စာပမာဏဌာန ဝရမဏိတိခာပရံ ဝိရာမိတိတ်္ခာပလံ သမာရိယာမိ သမာရိယာမိ ကုသိုလ်ကောင်းမှုတို့ ကုသိုလ်ကောင်းမှုတို့ ၌မေ ၌ လျော့စေတတ်သော အေလျော့စေတတ်သော သေရက်ကို ဒီရက်ကို တောက်စားခြင်းမှ တောက်စားခြင်းမှ ရှောင်ခြင်းပါ ရှောင်ခြင်းပါ ၏လုံးစုံများစွာ ၏လုံးစုံများစွာ တတဝါ တတဝါ ချမ်းသာကိုယ်စိတ် ချမ်းသာကိုယ်စိတ် မြဲပါစေ မြဲပါစေ ဥပ္ပယံပေ ဥပယံပေ ကင်းစင်ဝေး ကင်းစင်ဝေး ငြိမ်းကြပါစေ အေးကြပါစေ တတဝါမှန်သည် တတဝါမှန်တည်း ၍တရားတွေ့ တရားတွေ့ ချမ်းမြေ့သာယာရှိပါစေ ချမ်းမြေ့တရားရှိပါစေ တတဝါအပေါင်း တတဝါအပေါင်း တရားကောင်း တရားကောင်း ငြိမ်းချမ်းအမှန်ရပါစေ ဒီကြောင့်မရပါစေ ဤ
Idami Punya, Idami Dila, Nibanada, Bisayo, Hodu, Vidorodi, Yani Yaku, Luda Ado, Dana Budo, Saudi Ado, Dila Budo, Naja Ado, Bawana Budo, Ido Bausu, Budo Kamu, Susudi, Niban Yao Jiao, Niban Ya Jiao, Chauban Gao, Chia Balui, Shemia, Titrani Nadaha Mesa, Dila Narugan Gadawatama, Abamadi Namarita. Mimidoye Nana Gavin Jesusian, Nikan Shedu, Token Yeko, Robi Ho Yaya Bontanama, Luda Jesu be bureau at Udo Kamu Susu, Yabasi, Jen, Ibio, Bilo, Konaya Yelebo, Uleve, to my Jobio, Yaya Bontanama. All your chanda, a tree, Yashi Bazi, Jen, and Juma in your video. They are different dress a payment. Now we don't let it Janet be dazzled the level on your chanda, a tree, Yashi go. Yes, of Ya Hoja target no. Read all the dear Navy or Meta Polo the net. Meta, you have dress a payment. The Meta, you have dress a muja. The Maile, Yaya, Otana, Nido, Taru Kone Bazi. Let's see, it does the level on your channel to the Yashi Bazigo. Meta Doge, now Kaya, go Diago, Dangago, Nijome. Now, Yandoni made a dogara, Boadu Davaming and Dogara, you have dress a nebo. Hello, you have dress a Izima, the Maito B. Toby home address. He suits out that day. Meow will be made one, no? Who pray the under job. And to my ile, Toby ole. He prayed off the father, say we are good to come to China. Samanda Sagawali to Adraki Sandu Jewada. Tadama Muni Razada Dunadu Daga Makada Dama Dona Galo Yabadanda Dama Dona Galo Yabadanda Dama Dona Galo Yabadanda Namo Dada Bhagavado Rado Namada Bujada Namo Dada Bhagavado Rado Namada Bujada Namo Dada Bhagavado Rado Namada Bujada Yada Nubhavado Yakani Vajadeni Vidana Yani Sevani Ozado Radiniwa Badadido Dukha Dubri Dodosa Babadi Sina Badadi Ewa Madi Gudu Beda Brida Damanamahi Raniya Maja Kudalena Yanda Danamada Bida Misa Dago Uzusa Duzusa Duesosa Nabudu Nadi Mani Tadu Dagosa Dubrosa Abagi Sosa Dalauga Udi Tade Driosa Nibagosa Abagabo Gulinoa Nadu Gado Nasa Goda Mazare Kaisiena when you bare Uba Wadio Dugina wa Gemina Hondu Davada Dabo Dugina da Yegi Zibana Budadi Dadawadaura Wanawa Deda Diga Waiwamada Mizima Radaga Duga Tula Deda Waiwa Adeda Yewa Dure Wadadi Awi Dure
Ujawata Deva Dada Bondu Dukidada Nabdobranigo Vedana Dimineta Katasina Desi Yarodana Briga Nenya Nenya Menyata Duga Mesia Madaya Janiya Buddha Mayuda Eka Buddha Maduraki Ewamida Babude Du Mana Tabawi Abrimana Bedesa Tabaloka Tame Mana Tabawi Abrimana Oda Nosa Diriza Adabara Awirama Dabada De Chatrani De No Wadia No Yawadada Vida Medo Eda Dre De Yama Mida Viaramida Mahu Ede Sadu Bagama Nila Wadadrina Dambano Kamidu Vidya Gita Nai Sadu Gavadiya Punaridi Idibito Bhagavaran Dhammata Buddha Vaisadrana Dhammano Dukado Loka Vidu Anudra Purita Dhamma Dharati Tatha Diva Manudana Buddha Bhagava Dvagado Bhagavata Dhamma Nadirigo Agaligo Ebadigo Obadeyigo Misada Virita Bhavinyuhi Tobri Bando Bhagavado Davagathango Usabri Bando Bhagavado Davagathango Jayabri Bando Bhagavado Davagathango Tamisebri Bando Bhagavado Davagathango Yadi Jasadari Burida Yugani Aja Burida Bugala Ida Bhagavado Davagathango Audio Baudio Dagidio Ezali Graniyo Anudra Bunya Gita Logata Eo Buddhandra Nanda Mandagi Sabhigava Yawa Sabida Dawalo Mahandona Yedadi Yaduni Meda Wamiglisa Yosamna Bodhaguna Datajo Babagoto Dubina Agana Buddha Nubawina Vinata Mindu Yaduni Meda Wamiglisa Yosamna Bodhaguna Datajo Babagoto Dubina Agana Jamanuba Vinata Mindu Yaduni Meda Wamiglisa Yosamna Bodhaguna Datajo Babagoto Dubina Agana Naganuba Vinata Mindu Wadu Dava Mingla Rekandu Dava Divada Dava Buddha Nuba Vinatra Duki Bundudi Wadu Dava Mingla Rekandu Dava Divada Dava Dhamma Nuba Vinatra Duki Bundudi Wadu Dava Mingla Rekandu Dava Divada Dava Danga Nuba Vinatra Duki Bundudi Nabidhiyo Visandu Dogo Rogo Vidadadu Madhivondundraya Dukidika Yugo Bhava Abhivarna Nileta Nesa Udabsaino Sadarojama Udandi Ayuvono Dukhabala Mi Khen said to wait the Mi Khen book. Mi Khen said to dog Khen yet for dog be home book. Connetti, Locato Connetti, or beyond water. I don't say do. The Mi said to that. Mi does you book. Another meeting on the video, the guy who me a tweet or when we met book. Ari, Harry Net, John Lembo, Charlie. The one they will take it. Jesu Dia, Peter in it. Miva, Jesu Dia, Miva, Jesu Dia in it. Why should you go? Jesu Dia in it. Don't look on the lie out without two of our beauty. Meow. Onia le, Rolly Nari on a hobby, no? Who live I don't
ဘောတော်ကပြောင်းသွားတဲ့ပုဂ္ဂိုလ်အတွက်ဘုရားဘာသာတွေကုသိုလ်ပြုလုပ်ပြီးတော့အမြဝေပေးကြထုံးစံပါပဲဒီနေကြတဲ့ဘဝလေးတွေရောက်နေမယ်ဆိုလို့ရှိရင်တော့သူတို့ဒီကုသိုလ်ကောင်းမှုဒီဘက်ကအမြဝေလို့သိလို့မြင်လို့ကြားမယ်ဆိုလို့ရှိရင်တော့သူတို့မှာတော့အကျိုးတရားတွေရသွားနိုင်တယ်ကောင်းကျိုးချမ်းသာတွေသူတို့မှာရရှိသွားနိုင်တယ်ပေါ့ကဲပြီးအမြဝေလို့ဓာတုခေါ်နိုင်တဲ့ဘဝပေါ့ပြိတ္တာပေါ့ရောက်မယ်ဆိုလို့ရှိရင်တော့တစ်စီလိုလဲခေါ်တာပေါ့ခုခေတ်လို့ဆိုလို့ရှိရင်ခုနဆွဲလမ်းမှုကြောင့်ဒါဆွဲသမီးဆွဲပစ္စည်းဥစ္စာဆွဲပြီးတော့တဝဲလဲလဲနဲ့မိမိတို့ရဲ့ဒီမိသားစုတွေရဲ့အနီးအနားမှာလဲလဲကျစားနေရမယ်ဆိုလို့ရှိရင်သူတို့ကလည်းအဲ့ဒီဘဝကျွတ်လို့ချင်လို့တာရုခေါ်ခြင်းနဲ့စိတ်ရှိလို့ဒီဘက်ကအလိုက်တည်စွာကုသိုလ်ကောင်းမှုပြုလုပ်ပြီးအမြဝေလိုက်မယ်ဆိုလို့ရှိရင်သူတို့ကလည်းဒီကုသိုလ်ကောင်းမှုစောင့်စားနေလို့အကြောင်းကျိုးညီညွတ်လို့တိုက်ဆိုင်သွားမယ်ဒီဘက်ကအမြယူတော်မူကြပါကုန်လို့ပေးလိုက်မယ်သူတို့ကလည်းတာရုကောင်းပါပြီဆိုတာကောင်းပါပြီဆိုတာလို့ခေါ်လိုက်မယ်ဆိုလို့ရှိရင်တော့သူတို့အကေးနေကြတဲ့ဘဝပေါ့ခုနပေတာဂရီမှာစေပေါ့ပြိတ္တာပရတ္တုပဇေဝိပြိတ္တာပေါ့အကေးဖြစ်နေမယ်ဆိုလို့ရှိရင်တော့ဒီဘက်ကလုပ်ပေးတဲ့ကုသိုလ်ကောင်းမှုရနိုင်တယ်ပေါ့အဲတော့ဟိုနေ့ကလည်းပြောပြီးပါပြီအသက်ထင်ရှားရှိစဉ်အခါမှာတော့မိမိတို့ပေးလို့တဲ့အရာဝတ္ထုကိုတိုက်ရိုက်ပေးလို့ရတယ်။ဘာပစ္စည်းပဲမဆိုအသက်ထင်ရှားမရှိတော့တဲ့အခါမှာတိုက်ရိုက်ပေးလို့မရတော့ဘယ်လိုပြီးမှရလဲအခုလိုပဲမိမိတို့ကဒါနကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုမိမိတို့ကပထမစီဘူးအာထုတ်အရာယူကမိမိတို့လက်ဝယ်မှာဒါနသီလဘာဝနာကုသိုလ်ကောင်းမှုရှိပြီဆိုမှကိုယ့်ရဲ့ဒါနသီလဘာဝနာကုသိုလ်ကောင်းမှုကိုတမလောဘရောက်သွားတဲ့ပုဂ္ဂိုလ်ရှေ့ရပေးမှာပေါ့အမြဝေအဲ့လိုရှေ့ရပေးလို့အမြဝေလို့ဟိုဘက်ကခုနပြောသလိုပဲနေကြတဲ့ဘဝမှာဖြစ်နေမယ်ဆိုလို့ရှိရင်ဒီကအမြဝေလို့တို့သိလို့မြင်လို့ကြားလို့ရှိရင်တို့မှာ automatic နာနဲ့ဖြစ်တဲ့စာဝတ်တော်ခွဲတွေနာနဲ့ဖြစ်တဲ့အဝတ်ထေတွေနာနဲ့ဖြစ်တဲ့ဥယျာဉ်ပိမှာပရိသပဲနေတို့မှာရရှိသွားနိုင်တယ်သုံးဆောင်ခံစားရတယ်ပေါ့ဒါလည်းဟိုနေ့ကပြောပြီးပါပြီเนาะအဲ့လိုလုပ်ပြီးလို့ရတဲ့ကာရကတွေလည်းရှိတယ်ဒါကြောင့်မို့လို့ဗုဒ္ဓဘာသာဝင်မိသားစုတွေကမိမိတို့ဗုဒ္ဓဘာသာဝင်တွေကမိမိတို့ရဲ့မိသားစုတွေကတူတယောက်တည်ဆုံးသွားလို့ရှိရင်ဒီလိုအတွက်ယေရှုပြီးတော့ကုသိုလ်ကောင်းမှုပြုလုပ်ပြီးတော့ကိုရတဲ့ကုသိုလ်ကောင်းမှုကိုအမြဝေကြတာပေါ့เนาะရတဲ့ပေါ့ပုဂ္ဂိုလ်တွေလည်းရှိကြတယ်ပေါ့အဲကြောင့်မလို့ဒီကနေ့ပဲယေရှုရှိတဲ့ယေရှုရှင်မိခင်ကိုသူဘယ်ဘုံဘယ်ဌာနရောက်နေတယ်ဆိုတာတော့တတ်အထင်တယ်ဘယ်သူမှမသိနိုင်ဘူးမမြင်နိုင်ဘူးဒိဗ္ဗစက္ကုအဘိညာဉ်ရတဲ့ဘုရားယဟနာတွေကမြင်နိုင်တယ်သိနိုင်တယ်တာမန်ပုဂ္ဂိုလ်တွေမသိနိုင်ဘူးမမြင်နိုင်ဘူးအဲ့လိုမမြင်နိုင်တဲ့အတွက်ကြောင့်မို့လို့ဒါကုသိုလ်ကောင်းပြုလုပ်ပြီးအမျှဝေးတာဘုရားဘာသာဝင်တွေရဲ့အမြင့်ပုဂ္ဂိုလ်တိုင်းဗုဒ္ဓဘာသာဝင်တိုင်းဒီလုံးတင်လုံးထိုက်တဲ့အလုပ်အကျိုးရုပ်သလားဆိုတော့မရုပ်ဘူးပြုလုပ်တဲ့ကုသိုလ်ကမိမိတို့ကတော့ရပြီးသားပဲဒီကနေ့လူသားနဲ့ကုသိုလ်စောက်ပြီးတရားတရားသံဃာယနာ၃ပါးတရဏဂုံ၃ပါးဥစ္စေတာပြီးစောက်တဲ့ကုသိုလ်ပရိတရားနာကြတဲ့ဘာဝနာကုသိုလ်မိမိတို့ကတော့ရရှိပြီးသားပဲဒီကုသိုလ်ကဒီဘဝမှာဒီကုသိုလ်ကောင်းမှုမခံစားရဘူးလို့တဘဝမှာတော့မိမိတို့ဒီရဲ့ကုသိုလ်ကအကျိုးပေးမှာအဲ့တော့ကိုရရှိတယ်လို့သမဘဝရောက်သွားတဲ့ပုဂ္ဂိုလ်မိခင်ဖြစ်သူတော်မြင့်ခေါ်တော်ခင်မြင့်ခေါ်တော်ပြီးဘုံဒီကနေ့9ရက်ပြည့်အမေအတွက်ယေရှုပြီးတော့သာသမီတွေကပြုလုပ်ပေးပါတယ်သိပါစေမြင်ပါစေဆိုပြီးတော့ဒီဆက်ချပြီးတော့အမျှဝေပေးလိုက်မယ်နော်တော်ပြီးဘုံရောက်ရဘုံဌာနမှာသိပါစေမြင်ပါစေကြားပါစေပေါ့နော်ဒီကနေ့ကျေးဇူးရှင်အနန္တကိုင်းဝင်မိခင်အတွက်ဒီကနေ့သာသမီမိမြင့်တွေကကုသိုလ်ကောင်းမှုပြုလုပ်ပေးပါတယ်
ဒါတို့ခေါ်နေပါစေလို့သူ့ကိုအာယုံပြုလိုက်ပေါ့နော်မိခင်ကြီးဒေါခင်မြင့်ခေါ်တော်ပြီးကိုသိပါစေမြင်ပါစေကြားပါစေပေါ့နော်ဇက်ချလိုက်နော်အရှင်ဖေယရှင်ဖေယတပည့်တော်တို့သည်ကံကို၎င်းကံဤအကျိုးကို၎င်းယုံကြည်ကြသည်ဖြစ်ကြပါ၍တရဏဂုံသုံးပါးနှင့်တကော၅ပါးသီလကိုစောင့်ကြည်ကြပါကုန်၏ထိုမှတပါးဘုရားမှုရှိသောသံဃာတော်အားဒီမှန်၍မွန်မြတ်လာစွာသောစွမ်းခဲပွဲဘောဇင်တို့ကိုစက္ကလူရန်ပါ၏ထိုမှတပါးစွမ်းသင်္ကန်းကြောင်းစေပစ္စည်းလေးဖြာသုံးဆွဲနိုင်ရန်နဝကမ္မဝတ္ထုငွေတို့ကိုစက္ကလူရန်ပါ၏ယနေ့ယခုတပည့်တော်တို့မိသားစုများပြုလုပ်အပ်သောကုသိုလ်ကောင်းမှုအဖို့အစုကိုလွန်ခဲ့သောခုနှစ်ရက်ခန့်ကဘဝတစ်ပါးတို့ပြောင်းသွားသောအနန္တဂိုင်းဝင်ကျေးဇူးရှင်မိခင်ဖြစ်သူဒေါခင်မြင့်ခေါ်ဒေါ်ဘိဟုံအားအထူးအားဖြင့်အမြပေးဝေပါ၏အမြပေးဝေပါ၏အမြပေးဝေပါ၏မိခင်ဖြစ်သူဒေါ်ဘိဟုံသည်ရောက်ရဘုံဌာနမှမိမိအတွက်ကြံရည်သူသာသမီမြင်းမြင့်များကကုသိုလ်ကောင်းမှုပြုလုပ်၍အမြတ်တမ်းပေးဝေနေပါသလားဟုသိပါစေသာမြင်ပါစေသာကြားပါစေသာရှင်ဘုရားသိရှိပြီးသောခဏ၌မိခင်ဖြစ်သူဒေါ်ဘိဟုံသည်နတ်၌ဖြစ်သောစားဝယ်သောဖွယ်နတ်၌ဖြစ်သောအဝတ်အထည်နတ်၌ဖြစ်သောဥယျာဉ်ဗိမာန်ဒေတာပင်တို့ကိုသုံးဆောင်ခံစားနိုင်ပါစေသာရှင်ဘုရားယနေ့ယခုပြုလုပ်အပ်သောကုသိုလ်ကောင်းမှုအဆုစုတို့ကြောင့်တပည့်တော်တို့လည်းဒုက္ခခတ်သိမ်းချုပ်ငြိမ်းရာဖြစ်သောနိဗ္ဗာန်ကိုရရပါလို၏ရောက်ရပါလို၏ရှင်ဘုရားယနေ့ယခုပြုလုပ်အပ်သောကုသိုလ်ကောင်းမှုအဖို့အစုကိုဘဝပေါင်းမြောင်များစွာကပေါ်ဆက်ခဲ့ဘူးသောအမိဟောင်းအဖဟောင်းဘဝဘွားဟောင်းဆွေဟောင်းမျိုးဟောင်းဆရာဟောင်းသမားဟောင်းအပေါင်းအသင်းတို့အား၎င်းယခုဘဝ၌တော်စကြကုန်သောမိခင်ဖခင်ယေရှုရှင်တို့အား၎င်းဆွေမျိုးအပေါင်းတို့အား၎င်းနတ်တို့သနှင့်ကြားမအား၎င်းငရဲသနှင့်ယမမင်းအား၎င်းရေမြေသနှင့်ကြည်ရှင်မင်းအပေါင်းတို့အား၎င်းထိုမှတပါးပူဆောင်နဲ့ကြောင်းဆောင်နဲ့တောတောင်ဆောင်နဲ့စေတီဆောင်နဲ့သာသနာတော်ဆောင်နဲ့အိမ်ဆောင်နဲ့ခြံဆောင်နဲ့ရက်ွက်ဆောင်နဲ့မြို့ဆောင်နဲ့နေဆောင်နဲ့ဒီလောကကြီးကိုဆောင်ရှောက်၍နေကြကုန်သောလောကပါဠနတ်မင်းကြီးလေးပါးတို့အား၎င်းအထူးအားဖြင့်လွန်ခဲ့သောခုနှစ်ရက်ခန့်ကဘဝတစ်ပါးတို့ပြောင်းသွားသောယေရှုရှင်မိခင်ဖြစ်သူဒေါခင်မြင့်ခေါ်ဒေါ်ဘိဟုံအားအစထား၍30ဘုံ၌
ကျင်လေရကုန်သောဝိနေယဒုက္ခိတဒုက္ခိတသတ္တဝါပေါင်းတို့အား၎င်းအမြပေးဝေပါ၏အမြပေးဝေပါ၏အမြပေးဝေပါ၏အမြရကြ၍ကိုယ်စိတ်နှဖျားကျမ်းမာကြသည်ချမ်းသာကြသည်ဝမ်းသာကြသည်ကောင်းစွာမသွေဖြစ်ကြပါစေသောဖြစ်ကြပါစေသောကုသိုလ်အမြယူတော်ကြပါကုန်လောသာဓုသာဓုသာဓုကုသိုလ်အမြယူတော်ကြပါကုန်လောသာဓုသာဓုသာဓုကုသိုလ်အမြယူတော်ကြပါကုန်လောသာဓုသာဓု